တဲ့နေထိုင်မှုပုံစံအစ်စ်မှန်လို့ထင်လား Oppo FIU ဖုန်းနဲ့ရိုက်ထားတဲ့ပုံစံဆိုရင်ဝင်းမြဖို့ယုံကြည်မှုရှိပြီးသားပဲလေတင်းရဲ့စစ်မှန်တဲ့အသွင် FIU နဲ့ပုံဖော်လိုက်ပါ Oppo Selfie Expert and Leaderဒီသမားလားရှိရနေတော့ကြနေမှာယုံတင်ပြပါတော့မယ်။ထာဝရအမေရုပ်ရှင်စကားကြီးကိုဒီကနေ့ဒီသမားလား6ရက်နေ့မနက်ပိုင်းကရန်ကုန်မြို့ရှိသမရရုပ်ရှင်ရုံမှာအထူးပွဲပြသခဲ့ပါတယ်။ထာဝရအမေရုပ်ရှင်စကားကြီးကိုပုံဖော်ရိုက်ကူးခဲ့တဲ့ဒါရိုက်တာစင်ရောမောင်မောင်ကဒီရုပ်ရှင်ကားကြီးမအောင်မြင်ပါကအနုပညာလောကထဲကကျွန်တော်ထွက်သွားမယ်လို့ဆရာကြီးဒေါက်တာခင်မဝင်းကိုစိန်ခေါ်ခဲ့ပြီးရိုက်ခဲ့တဲ့စကားဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်ဘဝကြီးတစ်ခုလုံးရဲ့အသိပညာအတတ်ပညာလူပညာနှလုံးသားထဲမှာဆရာကြီးရဲ့ဝိညာဉ်ကိုကျွန်တော်ထည့်ပြီးရိုက်ခဲ့တာပါဒီကားကိုကြည့်ပြီးဒီလိုအမြင်ပြောတွေဒီလိုသားတွေကဘာကြီးမှာပေါ့နော်အများကြီးပေါ်ထွန်းလာဖို့လိုပါတယ်တကယ်လဲဒါမျိုးတွေကထပ်ပေါ်နေစဲပါအဲ့တော့မိမိကိုယ်တိုင်ဒီအမေရှိသွားခြင်းပဲအမေကိုကြီးစိုက်ခြင်းပဲအမေကိုပြုစုခြင်းပဲအမေမရှိလေကျွန်တော်တို့က sorry ကျွန်တော်နဲ့ wanted တော့ရှိတဲ့ဘဝရင်တော့အမေကိုတန်တာနေမယ်ဒီစိတ်တွေပေါ်လာရင်ကျွန်တော်ရရချိုးနှက်ပါတယ်နောက်ပြီးတော့ဆရာကြီးကိုကျွန်တော်ကိတိပေးခဲ့ပါတယ်ဒီကငွေချေတော့မသိဘူးအမှုပညာရဒီအမေရဲ့ချစ်ချင်းမြတ်တာတရားတွေကိုပေါ်လွင်အောင်ရိုက်ဖို့ဒီကကြီးကကဘာတီသေးကျွန်တော်တို့မရှိလဲရှိနေဖို့ကျွန်တော်ဂရိပေးပြီးရိုက်ခဲ့တာပါဒီကားတော်မှာအောင်မြင်ကျွန်တော်အမှုပညာလောကရတော့ထွက်သွားမယ်လို့ဆရာကြီးကကျွန်တော်စိန်ခေါ်ပြီးရိုက်ခဲ့တာထာဝရအမေရုပ်ရှင်စကားကြီးဟာထက်ဆင်အကယ်ဒမီဒါရိုက်တာစင်ရောင်မောင်မောင်နဲ့ထက်ဆင်အကယ်ဒမီမေတန်းနုတို့ဟာတနက်နေ့ကြော်ကြာကာလအတွင်းပထမဆုံးပြန်လည်တွဲဖက်ရိုက်ကူးခဲ့တဲ့ရုပ်ရှင်စကားဖြစ်ပြီးအသေးအထုကုဆရာဝန်ကြီးပေါမောက်ခဒေါက်တာခင်မဝင်းရဲ့မိခင်ဖြစ်သူဒေါခင်ခင်အကြောင်းကိုရိုက်ကူးထားတာဖြစ်ပါတယ်ပမောက်ခဒေါက်တာခင်မဝင်းရေးသားတဲ့အမေနဲ့ကျွန်တော်ဝိတ္ထုကိုပုံဖော်ရိုက်ကူးထားတဲ့ထာဝရအမေရုပ်ရှင်စကားကြီးမှာပမောက်ခဒေါက်တာခင်မဝင်းရဲ့မိခင်ဖြစ်သူဒေါခင်ခင်အဖြစ်ထက်ဆင့်အကယ်ဒမီမေတန်းနုကပါဝင်တရားဆောင်ထားပါတယ်။ထာဝရအမေရုပ်ရှင်စကားရဲ့ပဲ့ကန်ရှင်ပမောက်ခဒေါက်တာခင်မဝင်းနဲ့တရားဆောင်အကယ်ဒမီမေတန်းနုအကယ်ဒမီနေတိုအကယ်ဒမီဝင်းမုံရွှေကြီးတို့ကလည်းစကားနဲ့ပတ်သက်ပြီးသူတို့ခန်းစားချက်တွေကိုအခုလိုပြောပြကြပါတယ်။မအမေအတွက်ဆိုရင်ဘာလို့မှမစင်စားခဲ့ဘူးအမေအတွက်အမေကကိုယ့်ဆရာရုပ်ရှင်နဲ့ရေးထားသလိုအမေကကိုယ့်ဆရာဘာမှယူမသွားဘူး तू ကပဲအကုန်လှုပ်ပြီးလှုပ်ပေးသွားတာဒါမှမဟုတ်ဒီဝတ္ထုရေးတာဒီရုပ်ရှင်ရိုက်တာဒါအမေအတွက်ပဲအမေကျေစုဆက်နေတာပဲဆိုတော့အတွေ့ရရှိတော့ဘာမှကိုမတွေ့ဘူးတယောက်ကမေးတယ်ဆရာတော့စင်စရာတွေကဘယ်လိုစစ်ပြီးဆရာကုမ္ပဏီထောင်ထားလားဘာမှထောင်တာဥမာကဆရာကြီးသိန်းတော့ပေးလိုက်ပါကြောက်သိန်းတော့ဒါပဲလို့ပေးလိုက်ပါဒဇက်မကူမတွက်ဖဲပေးတာခုနကကိုမောင်ပြောလို့ဆင်းချွင်တော့သိန်း3,000တော့ကျော်သွားပြီဒါပေမဲ့လည်းအဲ့ဒါကိုဘာမှမတွက်ဒါမေးတွက်ပဲဒီလိုဒီနေ့ခန်းခန်းနန်းနန်းကြီးလောက်တယ်လေကို့တွက်လည်းမလို့ကိုယ်နာမည်လည်းမလို့ဘာမှမလို့တော့အမေးတွက်ပဲအမေကအမေးပဲဒီဆက်နိုင်တာဆက်နိုင်သေးဆက်မယ်အမေးကျေးဇူးကဘယ်တော့မှဆက်လို့မကုန်တော့ဘူးဒါမှမဟုတ်အမေးတွက်ဆိုပြီးတော့စင်လာလိုက်တဲ့အတွက်ဘာစင်းအင်းမှမတွက်ချက်ပဲဒီဇာကားကိုရိုက်ခဲ့တာချင်းပြင်းတဲ့အမေလားနူးညံ့တဲ့အမေလားညိုးငယ်တဲ့အမေလားဆိုမစလို့ကြည့်ရတာမနော်ဒီဇာကားရဲ့အမေကတော့ဟာလားစိတ်ရထက်သန်မှုသာသမီပုံမှာထားတဲ့ရည်ရွယ်ချက်ရည်မှန်းချက်ကြီးမားတဲ့အမေဟာလားကိုတဲ့သာသမီတွေပို့ချစ်တဲ့အမေပေါ့နော်အဲ့ဒီဟာတွေခံစားချင်တဲ့အပြစ်ပါတဲ့အမေပေါ့အကိုလည်းအမေရှိတော့အမေနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးလေးပေါ့ကြည်လိုက်တဲ့အချိန်မှာခံစားတာပေါ့နော်ဟတ်ထီတာပေါ့ပြီးတော့တကားလုံးကြည့်ရမယ်ဆိုရင်တော့ဟိုတကယ်ကိုဒီလိုဇကားလေးကတော့ကခုနကအင်တာဗျူးတွေမှာပြောခဲ့တယ်လို့ပါပဲဒီဘက်ခေတ်တည်းမှာဒီလိုကားမျိုးရိုက်ထားမျိုးတွေမရှိသေးဘူးနောက်တစ်ခုကဇလန်းအနေနဲ့ကလည်းဒါအမေကားပေါ့နော်အမေတွေကတာသမီပေါ့မှာပြီးဆက်ပြီးတော့အများကြီးလုပ်ပေးခဲ့အမျိုးရိုက်ထားတာဆိုတော့လေဟုတ်သူချာလီတော့ဇက်ကားအနေနဲ့ကွဲထွက်တာပေါ့ဟုတ်အမေရဲ့မေတ္တာတရားကြီးမားပုံကိုဥတည်ပြီးတော့မှအမေရဲ့မေတ္တာတရားကြီးမားပုံအမေရဲ့ဒီသားသမီးလေးပုံမှာဘယ်လိုပြုစုဆောင်ရှောက်ပြီးတော့မှဘယ်လိုမျိုးပြုစုပြောထောင်ခဲ့တယ်နောက်ပြီးတော့မိခင်တယောက်ကနေပြီးတော့ဒီသားသမီးလေးကိုတကယ်ပေးရမယ့်အမွေဆိုတာဒီပညာအမွေလည်းဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ပညာအမွေ
ပညာနဲ့ပတ်သက်ပြီးတော့ဆုံးမနေအောင်သင်ကြားမှုမပြုခဲ့ရတဲ့အမိတယောက်ပေါ့နော်ဒါသမီးတွေကိုပညာတတ်ကြီးဖြစ်အောင်ပြုစုပျိုးထောင်ခဲ့ရတယ်ညာဘယ်လောက်ထိခက်ခဲတယ်ဘယ်လောက်ထိကြိုးစားညှဉ်းငံခဲ့ရတယ်ဆိုတော့မိသားစုရဲ့မှုခေတ်စနစ်ပေါ့နော်အဲ့လိုမျိုးတွေနောက်ပြီးတော့ဖြတ်တန်းခဲ့တဲ့ဘဝတွေမှာဘယ်လိုအချို့အကွေတွေနဲ့ဟိုဖြတ်တန်းခဲ့ရတယ်ဆိုတာဒီကားကတော်တော
ဟိုပါဘောเนาะဟို調査 ქვენ 調査ရမယ်နောက်တစ်ခုကဒီမြစ်တာတရားကိုဖော်ကျူးနိုင်ဖို့အတွက်ဆရာကြီးနေရာကနေဝင်ရောက်ခံစားနိုင်ဖို့အတွက်ကိုဆရာကြီးနဲ့ပတ်သက်တဲ့အဲဘောเนาะဟိုဟိုဗီဒီယိုဖိုင်တွေပေါ့ဆရာကြီးရဲ့လှုပ်ရှားမှုတွေဆရာကြီးရဲ့ပြောဆိုအနေထိုင်တွေဒါမျိုးတွေလည်းအစပေါ့เนาะကျွန်တော ਨੇ ဟိုလေ့လာခဲ့ရတယ်ဟိုဟဲစတိုင်တွေကအစပေါ့เนาะဆရာကြီးနဲ့အဲပုံစံတစ်ထပ်တည်းမဖြစ်နိုင်အောင်နောက်မှတတ်နိုင်ဆုံးအနည်းဆုံးဖြစ်အောင်ဒီကားလေးကိုကြိုးစားခဲ့ရတာပါ သာသမီပေါ်ထားရှိရဲ့ရေမန်းချန်နဲ့ကြီးမားလှတဲ့မိခင်မြစ်တာကိုပုံဖော်ရိုက်ကူးထားတဲ့ထာရအမေရုပ်ရှင်စကားကြီးကိုမြန်မာနိုင်ငံမှာပြသပြီးနောက်စင်ကာပူ၊ထိုင်း၊အိန္ဒိယ၊လော့စ်အိန်ဂျလိစ်နဲ့လန်ဒန်တို့မှလည်းတွားရောက်ပြသသွားဖို့ရှိရလို့သိရပါဗျာ။